မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာအေးချမ်းပျော်ရွှင်ကြပါစေနော်။ DC Union DCU Channel မှာပြန်လည်ကြိုဆိုလိုက်ပါရနော်။မောင်လေးစာရေးဆရာထအောင်ပမောရေးတဲ့ဒေါ်ဆရာဝန်စာအုပ်ထဲကထုံးနှစ်တန်မြာဆိုတဲ့ဝတ္ထုလိုလေးကိုဖတ်ပြပေးမယ်နော်။ဆရာဝန်အဖို့ဒီတစ်ခါခွဲစိတ်မှုမှာစိတ်မောရလွန်သည်။လူနာကိုပက်လက်တင်ထားသောခွဲစိတ်ကရင်ပေးတွင်ရက်ကစတင်ခွဲစိတ်ဖို့ပြင်ဆင်ရင်မျက်နှာချက်ကမီးလုံ6လုံးပါသည့်မီးစလောင်းကိုထိန်ထိန်လင်းနေပါလျက်အလင်းအားနည်းသလိုဆရာဝန်စိတ်တွင်ထင်းနေမိသည်အနည်းအမြင့်အတင်ချလုံးလို့ရသည့်ခွဲစိတ်ကရင်ကလည်းခွဲစိတ်ဒါကင်ထားသည့်သူ့လက်နှင့်အထာမချနိုင်ဖြစ်နေသည်ကရင်ကိုတင်လိုက်ပြန်လဲတိတ်ကြည့်မြင့်နေသလိုလိုကရင်ကိုချလိုက်ပြန်လင်းလဲတိတ်ကြည်နှိမ့်သွားတယ်လို့လို့ဖြစ်နေသည်စိုးရင်စိတ်ကလွန်ကဲနေသည်ကိုအရေးပြားကိုခွဲစိတ်ဓာဖြင့်လှီးကတထပ်ပြီးတထပ်ခွဲဆဲရင်ဝမ်းပိုက်နေရန်ပွင့်သွားတော့ဘိုက်ထဲကထိုးထွက်လာသည့်ပုတ်ဧလှသည့်သွေးပြည်တို့ကဘာကြုံရတော့မည်ကိုကြိုတင်ပြောနေလေပြီထောက်ရမည်တအိမ်သည်ပုတ်ဆပြုလို့အနံ့တောင်ထွက်နေကြပြီထို့တအိမ်အသွေးအရာမှာပန်းရောင်တွေရင်းနေရမည်အစာညာဘက်တောင်မှမဲတောင်မဲနေပြီအဖိုးအဖွားတို့အတွက်ချစ်စရာမြည်ကလေးနှွေးထွေးကြီးပြင်းတီမှလည်းဒီတအိမ်အမိအဖားတို့အတွက်တမိရှက်စရာလှုပ်ဝက်သည့်အမှုကိုလူတိအောင်ဖော်ထုတ်တီကားလဲဒီတအိမ်မင်းကိုဝင်ဖြတ်ချဖို့ရွယ်ချက်ဖြစ်ကိုအောက်ပိုင်းကထိုးသွင်းလိုက်သည့်ရိုင်းဆိုင်လိုက်သည့်ခလေးဖြတ်လက်နက်သည့်တအိမ်ကိုညာဘက်တောင်စီကထိုးဖောက်သွားခဲ့လေသည်ထိုးစီကသွေးထွက်နေသည်လမောင်းတစ်ဖက်ကသွေးသွင်းကြံတစ်ဖက်ကစားရည်သွင်းထားသည့်တိုင်သွေးဖိအားကမကောင်းလားပေါင်နေသောတအိမ်ကယူစည်းနေသောသွေးကိုရက်တက်အောင်မလုံနိုင်လင်ခွဲရင်တန်းလက်လူနာသေးတော့မည်ယခုပင်သွေးဖီအားကအလွန်အမင်းချဆင်းနေလေပြီသူ့အပြင်သို့မဟုတ်သူ့အဖြစ်သည်ဆရာဝန်နဲ့မဆိုင်ပါဆရာဝန်သည်တရားသူကြီးမဟုတ်ပါသူကမှမဟုတ်တာကိုလုပ်ခဲ့တာတေမာပေါ့ဟုတ်ပြောရမဟုတ်ပါမတေးရဘူးမတေးရဘူးအထူးသဖြင့်ဟောဒီခွဲစိတ်ကရင်ပေါ်မှာမတေးရဘူးခွဲစိတ်ပြီးသည့်နောက်ပိုင်းမှာပဲသူ့သွေးရဲရောက်ရှိကသူ့တကူလုံးမှာလဲပက်နေမီဘက်တီးရီးယားပိုးမွှားတို့ကထုတ်လွှတ်လိုက်ပါလေတော့သေမင်းတမန်ဘက်တီးရီးယားအဆိတ်တို့ကြောင့်ဘေးတင်ပြီးအသက်ဆုံးရှုံးနိုင်သေးသည်ဒါကလည်းအတ္တအပုပ်ကိုကောင်းထုံနိုင်ရင်ဖြစ်เสียအကြောင်းနေပါပါသည်ခတ်ပြီးခတ်ပြီးသွေးတိတ်အောင်သွေးထွက်ရာကိုနှည့်ရပိတ်လိုက်တိုင်းပုတ်နေတဲ့အသားကပဲ့ပဲ့ပြီးပါလာသည်စိတ်လုံးရှားလင်ပိုခတ်ချီတော်မူမြို့စည်းရုံကိုသွားဖို့လူနာကဘလောက်ညင်းညင်းကိုမခွဲမိပါကဘာတက်နိုင်မည်နီ။ဦးခွဲမိတာမှားပြီ။ထို့တို့ရှိစဉ်လက်ကလှင်မြန်စွာအလုံးလုံးရင်ဆရာဝန်စိတ်တဲဝင်လာသည်ကသူငယ်စဉ်ကကြမ်းမက်ခဲ့ဘူးသည်ကဗျာတစား။ခါတလေတကယ်ပင်မန်းနာကြောင့်တော်ဝါပြီးဆက်မလန်းခြင်းဘူး။ရတန်းကရမယ်ချင်းအမှန်တော့ဖြစ်နိုင်ပလားစာမိခဲ့ဟာပေါ့တနေ့မှဆုံးရရောက်ပြီလေစာမိခဲ့ဟာပေါ့တနေ့မှဆုံးရရောက်ပြီလိမ့်မတဲ့လားကောင်းပြီတအိမ်ကိုရဲနဲ့တအိမ်ခေါင်းဆက်တည်နေရာနဲ့ကတ်လျက်တအိမ်တစ်ခုလုံးကိုတွေးထောက်ဖို့သည်တွေးကြမကြီးရှိသည်ထိုနေရာအနီးမှာပင်က
开山将大大西边偏单端的，而西边好的 A C C 答案快通木苗嘛，托西边股前有月绵绵对他这样下压的，比马西边没提开西压昂，得地表也快西压的。多多，提前个西边下尼亚米前么好，出面前么亚难。西边格里那仓库眼里，阿库都堆了马哩，绵绵老亚米，绵绵山山老亚米，阿里西边啊，好奥西马吧，绵绵老奶奶都羡慕吧，堆了交个米昂潘奶奶，堆边交个那边插队堆哈，不然我们免来马乌，但阿姨别的拍的插队，堆了交那仓库米昂。你一票那仓库，白的拍，伢的拍，土特伢背来钱的，别个嫉妒着。看垃圾的户，听不下心么好吧？对谁你都快干一转，都拿表个表来当我家呀伊。对皮啊，得哪位谁啊？谁啊？我个都当耍边当边伊，好给。老太爷对老欧姆拉西啊，一边对路线呀，老太爷老多太太比吧，土地脑土得硬包的，跟苏妈一看那姑妈，阿面说脱垮多把的，下问的，路那一晚把西边个谁来包把说臭白烟，都拿屁股烂表一。下妈，苦瓜沙路，没那片没那地，西不老脱的嘞。弟弟姐姐，等一等，别吧，哎呀，也急了，别。啥米给哈不？真尼玛松牙小巴嘞，谁能打屁哦？马浪为干爷爷爷呢？我爹我阿有生路，木得端阿人得来吧，切破路哒。某某南极家的娘个落庙嘞。得得啥？连阿勇的连山路标什么？脑袋里奶奶转，下位露娜没得，西刚耍出来，对比阿个来帮忙，得的刚耍西到露达看那个帮忙变便宜，露点账么？露点账呢不得月，脑袋大如人孔里西差的，跟苏妈没得一山那个刚才跑别的，下次为杜妈掉呢不得月。偏心给啥古墓？下问的，对于太阳系的张家背来把的，西洋的原来嘛是的，学的没干别个，查到原名那度，没过俺俩来没变变回的是的，你伢别个学的参加学舞，你阿姐别个的参加学米包，西洋的学舞呢学米家这类人，碰见张古面的青山月的是伊。你比了谁用？谁用比了学来了？学来了是得拍马碰几脚？你那谁用家人？你别看乱似的。碰几脚啊？哪个？看别别烂面呀的，有啥个没要么钱嘛嘞？你别看乱似的。这月老，你别当多人，你家多当多月这月便收家吧收。那时那段米也几钱呢？米干嘛个带啥看下地着？晒表米奶奶的闹着，说是爱娘出来晒表不？故事公阿米白米是假咯，米干嘛个也傻咯？说大路人蛮差个，太近你家的么好吧？对米白看面个那么假的，对金牛得着包呀，各种稀里糊涂，稀里阿爸么看来嘛？格里瑞边伢贝呀，沙丁长的，你敢把那多几遍你那位？谁要为难嘛嘞？得五千路线嘞，俺伢书包、十包路外人的少路太多，谁不敢上的？城门上、蛋糕上，他瑞少他的嘛，咱俩的么好呗？哎那里一月八段嘞，那苗子也么好啦？看这块，俺这龙八段的说嘞。这一张单你拿咪？俺娘在啥屋里八段嘞？俺娘你拿咪？你以为
Swami pa toa bi, Swania piang shu ya len. Atitaka tita mu su di ma, leku do ke sam ho. Swaku ka kwe ya me. Longere ne tong se ka, dilu ma ka kwe ke lu, ni re pa toa re, swa hao ni ya. Iauri mille ma, jang ke bi li. Swa ta ru di, atta out, ta main ta ta, mi ka ta shao dwe, mi ka ma, mille si tu. Utile, mi au pa si, ka yu yu sao le. ปูไตนูกูไฮดรอลิสเนี่ยตั้งสีไซทูจาอีตะดั้นเนี่ยไตอะลงบางตรงลิง50เพอะตั้นปองมะสวาเพอีเบเนจองปูไตคอยะตรงไตโซแลยี่ดาเบมะห่อลาหูเสี่ยวินก็มีเหรอตรุเปลี่ยนผีตีกะจนเราดีโลเวคอจาบาตีเดชวาแลจองกะเสี่ยวเราไม่ชอบดอพ่อมอไม่หนอมูตีมา ရှင်းမြမာတို့သည်တိုင်လုံးငယ်ကိုပို့ဟုခေါ်ကြသည်တကားကြီးဟူ၏တိုင်လိုပဲခေါ်ပို့လိုပဲခေါ်ထိုတိုင်လိုကိုထိုးဆိုင်ပြီးသည်နောက်တနေ့မြည်ရေကြကြင်တွင်ကန်းတလျှောက်ပူတိုင်တန်းတို့ကိုဖောက်အုပ်လျက်မြည်ရေကအနေပို့ချသည်တွင်နှုံးတထက်တဲတထက်တောင်မြင်ကြီးတပြန်တပြောပေါ်လာသည်ထိုတောင်မြင်ကျဲ့သည်ရွာကမ်းပါးကိုမြည်ရေစားခြင်းမှာကောက်ွယ်လိမ့်မည် ညီပဲစိုက်ဖို့စိုက်ပြုံးမိလေတိုးချီပြီးညီတိုးတော့လဲမြေလူတီပြဿနာများပေါ်လာတတ်ချီသည်ဤဖွားတုတ်သည်မုတ်ဆိုးမဖြစ်ဤရွာလေဖုန်ကြီးကြောင့်နဲ့မျက်စောင်းထိုးတဲ့တဆက်မိတ်လေးချရှေးပုံစောက်ထားတော့အင်ကြီးရခိုင်နဲ့နေသည်သူအဖိုးကြီးသည်အရွယ်ကောင်းကျင်တွင်ဆုံးခဲ့ခြင်းဖြစ်သည် သားသမီးတွေတလေကြီးကြံ့အေးအေးဘောလုံးသတင်းစာပင်မကဖွားတုတ်သည်အဖိုးကြီးချမ်းရဲ့တော်အခင်းမီတွေလဲတွေနွားတွေကိုမပြုံးတီးစေပဲသူကိုယ်တိုင်ဥစီ၍သားသမီးတအုပ်တမကိုလူလာမြောက်စေခဲ့သည်သားတွေရောသမီးတွေကိုပါဘွဲရသည့်အထိစတင်သည်ရွာမှာမြစ်အထက်စေမိုင်းကျော်ဝေးသည့်မြို့ပေါ်တွင်သူ့သားတွေအခြေတကျဖြစ်နေကြပြီ မျိုးသူနဲ့အိမ်အောင်ကြားလို့လုပ်ငန်းပိုင်ရှင်တွေတောင်ဖြစ်နေကြပြီ။သမီးတွေအိမ်အောင်ရေးကိုအထူးတလဲစီးဆက်သည်။ရွာသားနဲ့ပဲကြိုက်ကြိုက်မျိုးသားနဲ့ပဲကြိုက်ကြိုက်မြောက်တောက်တောက်ကြွားတာတာမဖြစ်ညစ်ကြေကလေးများဆိုရင်ဖွားတုံနဲ့တွေ့သွားမည်။အဟုတ်တကယ်ရိုးသားကျိုးကုတ်သည့်လူမျိုးဆိုရင်သမီးနဲ့ကြီးကြီးပြူပြူပေးစားပြီးအခင်းကွက်ခွဲပေးကအိမ်အောင်တစုထူးထောင်စေသည်။ ယခုထိမြေပဲကင်းကိုသူကိုယ်တိုင်ဦးစီးလောက်ကင်လျက်အထွေးဆုံးသမီးအပြိုကြီးနှင့်နေ၏အသက်က66ဆူတော့လဲကျညက်မမတန်တန်ဆွန်းဆွန်းပင်သူအဖိုးကြီးလက်ငုပ်ပဲကွက်တွင်နေစားလူ၅ရွေမြေပဲဆိုင်ထိုမြေပဲကွက်မြေကမ်းမပြိုတိတဲ့ပသွားသည့်နောက်မြေထက်နောက်ထပ်ပေါ်လာတော့ ညီနူကျုံးပေါ်ရှိအေကခက်များများစိုက်ပျိုးမည်တကွက်ကိုနဂတ်တရန်ထုခွဲ၍ကြေးရွာမြေယာကော်မတီမှဝယ်ယူသည်ထိုမြေပဲကွက်ပေါ်တွင်ဖွားတုတ်အကြောင်းမသိရှာသောမလူမနဲ့ရွာစရေကကြေးရွာရံပုံဝင်ရောင်ရောင်နားလဲပါးလဲလောက်ကသူ့ကိုကျိုးအတွက်သူ့ပိုင်မြေပဲရီကိုစိုက်ဖို့လုံးတော့ ဖွားတုတ်သည်ထမိန်စုံအောင်ဆွဲကမြို့တက်ပြီးအုတ်ချုပ်ရင်မှုကိုယ်တိုင်တက်တိုင်လေ၏မြို့တက်ပြီးအုတ်ချုပ်ရင်မှုတက်တိုင်ပြီးထိုရွာစီးခင်များအလုတ်ပြုတ်ရရှာလေ၏ဖွားတုတ်တို့ကတတန်းလုံးမဟုတ်တာကိုငုံခံပူးတည်မရှိသူ့ရှေ့မှာမဟုတ်တာပြောနေသည်ကိုမြင်သိရလျက်လဲကြည့်မနေတတ်ပြီ မိသည်ယောက်ျားကိုအေးမဆုံးခင်ကတော့နွားတရှင်အခင်တခွနဲ့မှုမိသည်တို့တားမိဖို့အေးချမ်းခဲ့သည်ကန်ဆိုးဖို့အကြောင်းဖန်လာပုံမှာဤသို့ဖြစ်ပါ၏မြစ်တစ်ဖက်ကန်းသည်ရွာဘက်ကန်းနှင့်ရေမြေကွာချလာသည်ထိုဘက်ကန်းသည်ရွာဘက်ကန်းကိုနှုံးတင်မြင်းနှုမဟုတ်ကန်းကတက်တည်နှင့်တောဆက်ကိုရောက်၏ တော်ဤဟိုတစ်ဖက်တွင်တိုင်းသားများနေသည့်တောင်ပေါ်ရွာများရှိ၏မြစ်ထဲသို့စီးဝင်မိချောင်းချင်းကလေးနဘေးတွင်တည်ထားသောရွာငယ်များဖြစ်သည်ထိုချောင်းချင်းကလေးတွင်ရွှေထွက်သည့်တည်င့်ကြောစောသည်ကမိသည်ဘဝပြက်ပြားစေဖို့အကြောင်းဖန်လာသည်
ကိုဤရွှေရှာသွားလို့သူပြောနေသည်မှာရွှေတရင်ဆထွက်ကလေးကပင်ဖြစ်သည်မိသည်စိတ်မချဟိုဘကန်းသည်တောကြုံအောင်ချငှက်ပြကြည်လာသည်ဟိုတနှစ်ကားပဲထင်းခုတ်သွားသည့်အဖွဲတဲကကိုမြာကြီးသည်ငှက်ပြဆွဲကတတိလေကြောင်ကရန်။အော်ဟေးယင်းမျိုးစင်းကိုမရောက်မီလမ်းမှာအသက်ပြောက်သည်ကိုမိသည်မှတ်မိသေးသည်။မချမ်းသာလိုပါအခုလဲမတောက်မတာမချောက်မချာမဟုတ်လားတော်သွားလို့ဒီဆိုးလဲဒီတနေ့စောင်းပဲကလေးကျဲပြီးမှဖြစ်ဖြစ်သွားပါဆိုသည်ကိုပင်အစွဲကကောင်းသည်နှင့်မိုးမကုံမီမြစ်တစ်ဖက်ကူးပြီးရွှေရှာသားသောကိုရီးတယောက်ကိုမြာကြီးသွားရလမ်းနောက်သို့လိုက်သွားလေ၏မိတဲ့အသက်အစိမ့်မပြည့်မီကလေးနှစ်ယောက်နဲ့မုတ်ဆိုးမှဖြစ်ရပြီကလေးနှစ်ယောက်သာမွေးခဲ့သည်မိသေးဤရှိုက်ဖို့ကြီးငယ်တို့မှပုရိသတို့မမောချင်ပွဲရှိကြ၏အိမ်ကစိုက်သည်ဟင်းရွက်တီးနံနှင့်မြစ်ထက်ကိုအေးရှာရသောငါးကိုတင့်တယ်မြသစွာစားတော့ရခြင်းပေကင်းပြင်ကျဲကအလွန်တန်ရှင်းသောလေကိုရှူရှိုက်၍ပဲတော့မချီထွန်းတုံးတဲဘူးကြီးကိုကာရလုံးမပြည့်ရခြင်းဆက်လိမ်မတော့အရက်မတော့ပဲသားမယားကိုနှွေးထွေးသောရှုတာကျိုးကုတ်သည်ကိုအင်းနှင့်နေရာချင်းတို့ကမိသည်ကိုတဘာဝတိုင်းနှုပြူကျမ်းမာစီလီသည်ရှင်ကောင်းရှာသပင်ဖားလျာနှင့်မြစ်တစ်ဖက်ကန်တောကထွက်သည့်တဏ္ဍာလှူစဉ်ချစ်လင်ကိုအေး၏တက်မှတ်သောအချီကိုမိသည်မမေ့နိုင်ခဲ့မိုးဆိုးမှမိသည်ထမ်းဟသောဝင်မှလန့်လျှောက်တက်ဆသမီးနှင့်နောက်နှင့်ကြောင်းအဲ့ရတော့မည်တားမြတာမကအသက်80နီးမကျမ်းမာသောယောကမအမိပါပသည်မိသည်ဤကာမကံအရှင်ကိုအေးအမိသည်လည်းမိသည်အမိပါပဲတားနှင့်တမိနှင့်တကူးကဆုံစောင်းမြေပဲပေါ့ချိန်မှာမိသားစုတပြောတပါပဲကောက်လိုက်နှင့်နေရသောဘဝသည်ဘဲမြအေးချမ်းပါသည့်အကြောင်းယခုမိသည်သိရပြီတဦးတီးမလာသောကံကြမ္မာဆိုသည်ကိုအေးဆုံးပြီးနောက်တစ်နှစ်တွင်ကိုအေးကျိုးပန်းရှဖွေဝယ်ယူထားသောအခင်းကွက်ကိုမြည်ရတိုက်စားကုန်စီလေ၏။နွားနှစ်ကောင်နှင့်တစ်ကောင်ကကိုအေးကိုစေးကူရင်ရှောင်းလိုက်ရပြီ။တွားလေသူကတွားပြီးဖြစ်ချေသည့်ကြံရစ်သူအမေ။တားနှင့်သမီးတို့အရေးကိုယုတ်ချီဆောက်ရှောက်ဖို့ခက်ခဲသည်တွင်ကြံသည့်နွားတစ်ကောင်လည်းကိုမချိအမိတော်လည်းတားတော်ခဲလိုက်ရလေပြီ။ထိုနွားကလေးရောင်ရငွေဖြင့်ရွာနှင့်ဆယ်မိုင်တတဝေးသည့်မြို့စီတက်၍မိသည်စီဝါရှာခဲ့၏မြို့ကအထယ်လေးများဝဲ၍ရွာမှပြန်ရောက်ရွာကငချောက်ငချမ်းဝဲ၍မြို့မှပြန်ရောက်ဆယ်မိုင်ခီးကိုရေလန်းကဂရုမော်တော်နှင့်သွားလင်ဂရုကကုန်မီဆိုး၍မြေခဲခင်းတွေကြားလှဲလန်းသာပေါက်သောကုန်းကလန်ခီးကိုစပိန်နှင့်အသွားပြန်လုပ်သည်လူအသားစားလို့ဒီတစ်ကြားလို့ဒီရွာတစ်ဖက်ကန်းကတောမြိုင်ချက်တွင်သာရှိသည်မဟုတ်ရွာနှင့်ဆယ်မိုင်ဝေးသည့်မြို့မှာပုံမပေါများကြောင်းမိသည်မချမိသိရ၏ထိုမြို့မှာကအညီအဟောက်ကိုတည်နေဖြစ်စေတိတ်ခိသားနှင့်ဖြစ်စေတွဲဖက်ရောင်းချသောဆိုင်တွေကအပေါ်သာမိသည်ကြောက်သည်ကိုအေးချီရွှွန်းလက်တက်မှတ်မှုတာယာခဲ့သောမိသည်သည်ငွေပြစ်ပေး၍အစိမ့်လိုက်ဝါမိသူရုပ်အချီကိုချောက်သည်သူရုပ်ရှေ့တွင်မိသည်သည်လူမဟုတ်တော့သလိုပဲပျော်ပါဝယ်ကိုအင်္ကာရီတက်ဆင်ထားတဲ့အယုတ်တယုတ်လိုပဲငွေရတာတခုပဲရှိသည်ကျန်တာဘာမှမရှိဘာမှမကျန်ကိုအေးတနှစ်ရှာရသောငွေကိုသူရုပ်တညနဲ့ကောင်းအောင်သုံးချသည်သူရုပ်နဲ့ပျော်ပါသောမိန်းကလေးတို့သည်ပါမမကြံတော့တော့အယုတ်လိုဟောင်းလောင်ပါခန္ဓာကိုယ်ကိုထုံငွေများဖြင့်အစာတို့ဖြည့်ထည့်ထားကြသည်သူရုပ်ရှိတွင်အယုတ်ရှိသည်လို့ရည်ပြကြသည်အယုတ်လိုကကလူမျိုးကြတချင်းဆိုးကြသည်သူရုပ်သည်လူသားစစ်စစ်မိန်းကလေးများကိုအသေးထုပ်နှလုံးထုပ်အုံနောက်ဖြုတ်ယူ၍ဟောင်းလောင်ပေါက်ဖြစ်စေကငွေကိုယ်သားတစားစားဆောင်းလောင်းလျက်ဟောင်းလောင်းပေါက်ခန္ဓာကိုယ်ကိုထုံငွေဖြစ်တာချီးနီးအစာတွတ်နေတော့
အယုတ်ကလေးများဖြစ်အောင်လှုပ်လိုက်ကြသည်မိသည်ကြောက်သည်တိတ်မကြမီမိသည်သည်မျိုးမတက်တော့ပဲရွာမှာပင်ရရအလုံးလှုပ်သည်တဖက်ကန်းသွားရီထင်းခွေပြီးရွာပြန်ရောင်းသည်မြင့်ချိုးရောင်းသည်မှုရှာရောင်းသည်အိမ်မှာစိုက်သည့်ခရမ်းကအစဟင်းရဲ့တိနံတို့ကိုတဘိုးတန်းရွာစင်လှည့်ရောင်းသည်မြေပဲခင်းတဲ့အခါစားပေါင်းတင်ဆိုလဲလှုပ်တာပဲသူ့ကလေးတွေကိုဘယ်တော့မှရိုက်ရိုက်နဲ့နဲ့မလို့ရောက်ခမအိုကြီးအပေါ်တာရင်တမီးရင်ထပ်ပင်ကျင်နာလေးလေးလေဤကိုကြီးကိုစားကိုကြီးမိခင်နဲ့ကိုကြီးကိုဝါကလေးတွေမဟုတ်လားနီလောင်တော့ကြောင့်အသားရည်တိတ်မဝင်းတော့သည့်တိုင်မိတဲ့အလှမပြတ်သည်တင်ကလေးကလည်းစွန့်တုံးရင်ကလေးကလည်းဖွင့်တုံးတနခါရေကျင်းတဲ့တွင်မျက်နာကလေးကလည်းကျူးကျူးမွှေးကျင်စရာကောင်းတော့မိသည်သည်ရွာပြန်ရောက်မှအဆိုးဆုံးကန့်ချမကိုရင်ဆိုင်ရတော့သည်ကိုကြားကအိမ်နောက်တည်းသူ့မယားမသေးသေးမှနမယ်နှစ်လိုက်အောင်ပိန်သေး၏ရွာစေးယုံကဆရာဝန်နှင့်အမြဲဆေးထိုးရသူဖြစ်၏တိတ်မကြမ်းမှမိသည်တို့တငယ်ချင်းမှပဲမကျမ်းမာသေးတာငယ်ကလေးကလေးပတ်လာဆိုးလာနှလုံးဖောက်ပြန်သည်ဆိုးလာအလုတ်ချင်းမလုံနိုင်ပဲမောတက်သည်ဆရာဝန်ပြောသည်ကဒီထက်စောစောခန့်ငယ်ငယ်ကစီစထိုးခဲ့လင်ဒီလောက်ဆိုးမည်မဟုတ်ပဲယခုတော့တက်တာယုံပဲကုနိုင်မည်မပြောင်းနိုင်နဲ့ကိုချားသည်မသေးသေးကိုတနာချင်းနဲ့ယူခဲ့ခြင်းဖြစ်သည်သူတနာသည်ကဘယ်နှစ်နှစ်ခံပါမည်လဲကြတော့မသေးသေးမကျမ်းမာသေးရကိုကြီးကိုကြားအတွက်အလိုမပြည့်စရာဖြစ်လာတော့သည်ကြောင်ကပဲဂရင်းပြက်လေသလားဇရက်ကပဲတောင်ပန်ကျိုးလေသလားလင်ဖြစ်သူကိုကြီးဆုံးတီမှာသုံးနဲ့တိုင်ခဲ့သည်ထိမိတဲ့ကိုကိုမိမိကိုကိုထိမ့်သိမ့်ခဲ့သည့်တိုင်စိတ်ွယ်ရာ၌အသွေးသား၏ဆန်းနှောက်ကိုမဆန့်ကျင်နိုင်ပြီကာမပိုင်ရှိမှန်တိပါလျက်မိတဲ့တယောက်ကိုကြားအလိုနောက်သို့ပလိုက်ပါလေပြီ။တကြိမ်မှောင်မားသည့်ဤနောက်နောက်ထပ်တို့ကိုစိတ်တွင်လွန်ဆွဲလျက်လိုက်ရောမိသည်။ဒီနောက်မိသက်ကိုဝင်ရှိပြီ။သူတပားလင်သားနှင့်ရသောကိုဝင်သည်ငရဲကြသည့်နှင့်ပူလောင်၏။ကိုကြားရွာမှပျောက်သွားသည်။သူ့မိဘများရှိရာအောက်ရက်သို့သွားတယ်လို့တတင်းကြရသည်။မိတဲ့တော့ကကြီးစွာရောက်ရပြီမငိုမီတော့ညတညမှမရှိသူ့အကြောင်းရိမ့်မိနေတော့အိတ်ချင်းကဲ့ရဲ့နေသည့်ကြီးတော်မဲဤဆွဲခေါ်ရာလူတက်တမထံသို့အတိညာကင်းမဲ့စွာခရောင်ခရမ်းလိုက်ပါမိသည်နောက်တွင်မိတဲသည်တေဘေးကြီးနှင့်ရင်ဆိုင်ရတော်သည်မိတဲစီယံကိုရောက်တော့နောက်ကျလွန်းသည့်မဆိုးသားယုံမျှဖြစ်သည်ကိုဝင်ရှိမရှိစီးစစ်ကြည့်ပြီအတွင်းပိုင်းစမ်းသပ်ပြီးသည်နောက်သူဘာဖြစ်သည်ကိုဆရာဝန်အလွယ်တကူသိနိုင်ပါသည်သူစုံနေပြီမြန်မြန်မခွဲလင်ဒီမိမအသက်ဆုံးရှုံးတော်မူဆရာဝန်သည်အပြစ်တင်လို့စိတ်ကိုချိုးနှိမ်လျက်ဘိုက်ခွဲရမည်အကြောင်းအနည်းရှိသည့်အကြောင်းကိုရှင်းပြတော့မိသည်သည်လူနာကရင်မှာပက်လက်လျဲလျက်ကမျက်ရည်ကျ၏နှကန်းတို့သည်ခိုက်ခိုက်တုံလျက်တုံရီစွာပြောသည်ကကျမကျမကိုကယ်ပါဦးဆရာမျိုးစည်းုံသူတွားနိုင်ပါကပိုရီကောင်းချောင်းမဖြစ်နိုင်မှန်တိလျက်နဲ့ပြောပြန်တော့မိတဲ့ခေါင်းကိုဖြင်းညင်းစွာရမ်းပြီးဒီစကားကိုပဲငိုရှိုက်ကထပ်ပြောသည်ကျမကိုကယ်ပါဦးဆရာရဲ့ကျမကိုကယ်ပါဦးဆရာဝန်သည်တတိကြီးစွာချင့်ချိန်ပါ၏သွေးသွင်းပြီးသည့်နောက်ခွဲစိတ်လို့ရလောက်သည့်အနေထားရောက်လာသည်ထို့နောက်မိသည်ကိုခွဲစိတ်ကုသအောင်မြင်ခဲ့ပြီသည်မိသည်၏ဒုက္ခတို့မဆုံးသေးစေယုံကဆင်းတော့မိသည်မှာပြန်စရာအိတ်မရှိပြီကိုချင်းတိတ်ခါကြီးမားလှသောအရှက်တရားအကြောက်တရားဥထိတ်ထားသည့်မိသည်ရောက်ခမသည့်မိသည်ကိုအိမ်အပေါ်အတက်မခံပြီဆရာဝန်တို့ကျင့်သုံးအပ်သောလူနာအတွင်းရေးထိမ့်သိမ့်မှုသည်ဒီဟာကလေးမှာမိသည်ကြောင့်လူမသိအောင်ဖုံးကွယ်မထားနိုင်မိသည်သတင်းသည်ဆေးုံတက်ပြီးနောက်တည့်ရက်မှာတရွာလုံးသိပြီးမှတော့ရောက်ခမမသိအောင်ဖုံးပြီးထားလို့မရနိုင်သူတကားတို့ဆေးုံဆင်းလျင်
ပိုက်ထွေးယူရသည့်ဆွေနှစ်မျိုးနှင့်နွားလည်ပေါ်ပွေ့ချီတင်ကလမ်းမမလျှောက်စေပဲအိမ်ရောက်တဲဖို့စီးကြိုခင်းရသည့်လူနာများနှင့်ကွာခြားစွာခွဲစိတ်ဖီးစာလူနာမိသည်ဖုန်ကြီးကြောင်းနောက်ကတိလရှင်ဇယတ်တို့တယောက်ထဲချိနဲ့စွာလမ်းလျှောက်သွားရသည်အပြစ်ရှိသူမှုဆွေမျိုးတို့ထံမသွားရင်တနာတက်သောတိလာရှင်ဆရာကြီးများကမိသည်ကိုအခိုက်တန့်လက်ခံကြသည်ဒီတွင်ရွာလဲကဖို့တုတ်ဖွားတုတ်ကတစကန်းထတော်သည်တမနဲ့ဆေးုံရှိကရွာလဲလမ်းပေါ်ဖွားတုတ်တန်ကိုတဆဆကြားရသည်အမလီတတလုံးစားလာတဲ့ထုံတံပြာတစ်ချမ်းနဲ့ကြည်ရော့လားအိုမင်းရွတ်တော်ကြီးကိုဒီကလေးမကပဲလှုပ်ကျွေးနေတာမဟုတ်ဘူးလားဟုအစချီကတပြေးတောက်တောက်ဆိုမြည်ရင်ဖွားတုတ်တယောက်မိသေးရောက်ခမကြီးအိမ်ဘက်သို့ထွက်သွားလေ၏မိသေးရောက်ခမနှင့်ဖွားတုတ်တို့မှငယ်ပေါင်းကြီးပေါ်များဖြစ်ကြသည်ဖွားတုတ်မိသေးရောက်ခမကိုဘာရီပြောမဲ့တော့အသေးစိတ်မသိရာထို့အိမ်ဘေးကကြီးတော်မဲဤကိုတစ်တစ်ခွားခွားချိန်ပေါင်းတန်ကြားကြရသည်သူတူမှမိသေးကိုတော့ဖွားတုတ်သိမ့်မပြောတော့သူအပြစ်နဲ့သူတေလူနီးပါအောင်ခန်းစားရပြီးပြီဒီများနဲ့နောက်ကျင်လောက်ပြီးယူဆသည်ပြီးတော့ကိုခြေောက်ပေါ်ကိုရက်နေသည်မုတ်ဆိုးမှအချင်းချင်းကိုချင်းများစာလီလားမသိနောက်တနေ့မှပင်မိသည်သူ့ရောက်ခမအိမ်ပေါ်ပြန်ရောက်သွားသည်ဒီနောက်ဖွားထုတ်ကပဲကမကထပြုတ်ကရွာလူကြီးများနဲ့တိုင်မင်းပြီးမိသည်ကိုတွားလေသူကိုအေးအကိုမုတ်ဆိုးဘူကိုကြီးလားနဲ့နေရာချပေးလိုက်ကြသည်ကိုတူတူမလေးတွေစောင့်ရှောက်ဖို့တောင်းဝင်ရှိသည်ဆိုတော့ကိုကြီးလားလက်ခံသွားသည်ဒီအပြင်မိသည်မှလည်းအရွယ်နဲ့ရုပ်ရည်နဲ့ပေကိုမိသည်ဘဝအေးချမ်းရပြန်လီပြီအပေးနာစင်ပေးခဲ့ကြတဲ့မောင်ချင်မျိုးများအားလုံးတဦးချင်းတယောက်ချင်းစီတာမောင်လေးဂျေစုအားကြီးအများကြီးပဲတင်ပါတယ်နော်မောင်ချင်မျိုးများအားလုံးကိုရောစိတ်ပါကျမ်းမာချမ်းသာအေးချမ်းပျော်ရွှင်ပြီးဘေးရန်အန္တရာယ်အပေါင်းတွေကလည်းကင်းဝေးကြပါစေနော်